Hi, Chiara BB Family Midasuri Alumbe, Mingla Manakili Bagamia, Genoa, Big Boss, Reaction Channel, Nipjana Chuzulai Bagamia, Dini Autobala, Tose Yenye, Menapine Rinley to go, Genoa to do my chila, no? Okay, Proposal, Genoa Louis to Shinterin the Moon, Genoa Salam, no? Proposal, Ringaro, Palmune, Rin, set a sejango, Japia Taikamu, Sikons, Tata, say, Ooh, Wing up to Tobi, then Lila Tase Yashi. Setaka Pidu Uo Pansi Vita Piatuare Tiare, Tangaro de Bane, Pidu Sakuna Ule, Pansi Dore Lujaro, no? Edo Paunema, Setasi Jang Rakade Chima, Seka Ta Se Uaro, no? Matapitoris with the delivery by no? Now Tat, Ring on Bogaro, Kamblu Mune, Kabuya, she set a game book, we on the Kamu, Sikon Zita Tong U, Miosa Pitobi, Lena Tonga, Taze Yamis with Ring on the Way Pibare. Not at the Ring on the Bogale, Anzia Sissing is it Jang Chico, UK, Skango, Pubon, Pumia Piana, Think by Nine, so the dream of Pibare, Jesuria, Kurizigani, now something that at Tawa, I Gongo, Kuriga, Dimina, Saturn Island, Piantin and Kere Sure, a chili liver pibar, no? Edo Arima, Piana Tempaya, she carried a second Tatar Tam Mabo, no? Point five G, a town, the town. RPG, alone, Dose, couldn't the much of the Nichi, a town, the town. A child and name, and a chance to don't be similar. Yashigaji people, eh? Okay, let me see your mini diamond. Bow on, never know. Okay, John, not a GMA, Garo, B, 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 L, E, Mansonga, a tech governor. The Enyam you go liar, a chow, you a jetty, who prepared her to be fine, but not how to love, no? Gain a champion name, Yawaima, Diana and a guy, Dadrine, Pubon, Sissy, Paul Sound, eh? Mamma, be do Lumia, Debra, B, B, L, E, ha. Majagima, and Yadi Dama, the day I'm your city, Dapi, Paul Sound, Melo, Topia, and Lavare. Nyama Chi Chavi, Sissing Uri, Porsang Lana and Domelo, BBLE Kuke Mu, Mount Sound Kaga, Didonia Nikon, the Nipire, Audubala Nasakoni Anima, Duya Lumuku and Samina Gani to Saint T. Bigiraba. Chano BBLE, Bama Biduri, Kuza, you met that the coot in it, a two the pin, Bama Iao, the coot appear, Josa di Sangija appear by. A general de Gay Lona Nes, we know, Ludua General Rubo, Shongji Taukamu, Shila Mavavi. A Bama that coot in it, Bama Lumiazu. နေထိုင်တဲ့ဒီအညာဒေသတွေမှာစုဖွဲ့မှုအားကောင်းကောင်းနဲ့စစ်ကောင်စီကိုတိုက်ထုတ်နိုင်မှုဆိုတာကျွန်တော်ပီပီအယ်လေးအဓိကကြီးမှန်းချက်တစ်ခုဖြစ်ပါတယ်။ပီပီအယ်လေးဟာမြို့သားညီညွတ်ရေးဆိုရာအန်ယူဂျီလောက်ခံတပ်မဟုတ်ပေမဲ့ညီညွတ်ရေးကိုရှေ့ချုပ်ပြီးညာဒေသခံတပ်ဖွဲ့တွေနဲ့အတူပူးပေါင်းသွားမယ်လို့ဆိုထားပါတယ်။ညာဒေသဟာအန်ယူဂျီရဲ့လောက်ခံတည်ရင်တွေတိုင်းရင်းသားတ
ါတယ်အဓိကတော့ဘာလို့လဲဆိုတော့ဒေသခံပြည်သူတွေဒေသခံပြည်သူတွေရဲ့ထောက်ခံမှုတွေလည်းသူတို့လိုအပ်လိမ့်မယ်ပေါ့နော်ဒေသခံပြည်သူတွေထောက်ခံမှုတွေလိုအပ်လိမ့်မယ်နောက်ပြီးတော့ဒေသခံပြည်သူတွေထောက်ခံမှုရှိမှလည်းသူရဲ့စစ်ခါပိုင်းရက်တီဘူပိုင်းတွေကအဆင်ပြေမှာပေါ့နော်အဲ့ဒါတွေရောသူတို့အတွက်သင်္ကေတမှုတွေဖြစ်လာနိုင်တယ်။နောက်ပြီးတော့ဒေတာမှာအဖွဲ့တွေလည်းအများကြီးရှိလာမှာပေါ့နော်။အဖွဲ့တွေအများကြီးရှိတာဖြစ်တဲ့အတွက်ကဒီအဖွဲ့တွေနဲ့ပြန်ပြီးတော့ညှိနှိုင်းမှုတွေဆွေးနွေးမှုတွေလုပ်ဖို့တွေသူတို့မှာရှိလာမှာပါဗျာ။ VPN လေးကတော့အညာဒေတာမှာစစ်ဒေတာအသစ်တစ်ခုဖွင့်လှစ်ဖို့၃နှစ်ကျော်ပြင်ဆင်ထားရပြီး NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနလက်အောက်ကတပ်ဖွဲ့တွေ NUG ထိန်းချုပ်မှုအောက်မှာမရှိတဲ့တပ်ဖွဲ့တွေနဲ့ဆွေးနွေးညှိနှိုင်းမှုတွေပြုလုပ်ထားတယ်လို့ပြောပါဗျာ။လက်ရှိချိန်မှာတော့မြေပြင်မှာစစ်ဒေသအသစ်အတွက်ပြင်ဆင်ဆောင်ရွက်မှုတွေစစ်အင်အားစုဆောင်းရေးတွေလုပ်နေစေဖြစ်တယ်လို့သိရပါဗျ။လက်ရှိမှာ MOD လက်အောက်ခံမဟုတ်တဲ့တပ်ဖွဲ့ငယ်တွေကိုစီယုံရေးဆင်းပြီးတော့ကျွန်တော်စုစည်းနေပါဗျ။အပြီးသွားရင်တော့ကျွန်တော်တင်နန်းတွေတေချာပြန်ပေးမယ်။ပြီးရင်တော့စစ်စင်ရေးတွေပေါ်ပေါက်လာမှာဖြစ်ပါတယ်။အညာကဒီစစ်ကိုစစ်နဲ့တူအောင်တိုက်ဖို့ဆန္ဒရှိတဲ့လူငယ်တွေကိုလည်း PPL နဲ့အတူပူးပေါင်းကြဖို့အတွက်ဖိတ်ခေါ်ချင်ပါတယ်။တရင်ကောင်းနော်။2021ခုနှစ်ဧပြီလ18ရက်နေ့ကကရင်မျိုးသားစီယုံတပ်မဟာ9နယ်မြေထဲမှာမြန်မာလူမျိုးစုလက်နက်ကင်တပ်အဖြစ်ရည်ရွယ်ပြီးစတင်ဖွဲ့စည်းခဲ့တဲ့ BBN တွေကသူ့ရဲ့စစ်ဒေသတွေရှိတဲ့ရှမ်းမြောက်နဲ့ကရင်ဒေသမှာစစ်ရေးလေ့ကျင့်တာတိုက်ပွဲအတွေ့အကြုံရယူတာတွေကိုလှုပ်ဆောင်ခဲ့ကြပါတယ်။ကဲဒါကတော့ BBN ရဲ့83မြေမူဝါဒတွေရဲ့စူးစမ်းနေတဲ့ဟာတွေတွေ့ရတယ်ပေါ့နော်။အဲ့တော့ BBN ရောက်လာတာအရင်ပဲကောင်းပါတယ်နော်။အခုဆိုရင်လည်းဒီစစ်ကောင်စီရဲ့ဒီမတရားစစ်မှုထမ်းဥပဒေကြောင့်ပေါ့နော်အာဒီတူရဲတက်ထဲကိုစစ်ကောင်စီတက်ထဲကိုရောက်သွားတဲ့လူတွေလည်းမနေဘူးပေါ့နော်အဲ့တော့ဒီစစ်မှုထမ်းဥပဒေတင်းနဲ့ရောက်သွားတဲ့လူတစ်တွေကဘယ်ကိုရောက်သွားလဲဆိုရင်အခုဆိုရင်ရခိုင်တကယ်ပဲကြမ်းတမ်းနေပေါ့နော်စစ်ရေးကြမ်းတမ်းနေတဲ့ရခိုင်စစ်မျက်နှာပြင်ကိုရောက်သွားတဲ့အခြေအနေတွေကိုပြောပြထားတဲ့ရဲဘော်ရှမ်းလင်းပြည်တို့ချက်လက်ထားအောင်ကြည့်လာပေါ့နော်ကျွန်တော်အများရန်တတိပေးတယ်မြေပိုင်မှစစ်နိုင်တာဟုတ်ပြီဘုံမသိကောမသိဘာမှမသိတဲ့ကောင်တွေမနေ့တနေ့ရမှတနက်ကိုမြင်ဘူးတဲ့ကောင်တွေuniform တော့တင်းကြီးချာချာမိုးဖက်နေဖက်နဲ့တော့ဘလို့စီရမှန်းမသိတဲ့ကောင်တွေက
อะไรก็ตัดต่อเอเอเนี่ยตะกวนอโลอเลพะโหกูยောက်ชื่อตั้วได้เฉยนี้กูจรเนี่ยมิบะปิดูนี่เย่บ่เย่บัดด้วยซินน่ะซินซาจิไม่ต้วยวินเสียจรเราอ่ะอ๋อยันดูกูไม่สวยหรือตบอทาไปอ่ะจรเราก็ผู้ส่งไปอ่ะล่ะจรเราก็ลูกตาจีนสานาถอกทา ยาออกมาล่ะสรุปทีวีโกจ้องเห็นวิวจิเนี่ยจ้องมีบาปีดูด้วยก็มันยีไปเก๋บาจ้องเราเยอะเฉยเสียเลยอเมริกันไปดิพี่รอเปียวพี่รอมาไตเกไตปวยโคจ้องโควันเนี่ยลุเตอะยาจ้องรู้ฤอูตอหลั่นยีมาตะคู่บ่ไม่ရှိดุจ้องเราปีดูด้วยเยตะไม้มาแลลงๆมาไม่ရှိบุหอดเนาะจ้องเห็นมีบาดิจ้องเราฤอูตอหลั่นยีกาปอรินเปียวพี่ดอมา อาจารย์มาพัดสิควยตักโกสิ่งขอพี่รอต้วยลาแก่ล่ะนี่เฉิ่งที่จรเราปี่ดูก็เลยเว้ยยะเนี่ยเฉิ่งที่มามามามยัดตีพี่รออ้าลงเยไตปวยท้ายโกอู้ส่องหนีเด้ดูดิဖြစ်တယ်ဟုတ်ပြီจรเรามีပါดิเอติอัญญ์ยะโหยอั่วลั้นจองลีฤကိုလည်းအချက်ကြီးကြီးအောင်အမျိုးသမောက်ဖြစ်တဲ့အမ်မအီကလန်းအမ် တက်တော်လန်အဲစစ်တွေလမ်းတွေကိုလည်းအရကတက်တော်အေကစိုးမိုးထိန်ချုပ်ပြီးတော့မှအမောက်ကြိတ်တာအာဘူးရှာဘူးတော်တော်ပြင်းနေတော့ကျွန်တော်ရင်မိပါတယ်ရခိုင်မုတ်တီကတမိုင်းဝင်သွားပြီဗျဟုတ်ပြီအဲပထန်လမ်းပေါ်ကိုလည်းအရကတက်တော်အေကထိန်ချုပ်ထားတဲ့အခြေအနေဒီလိုတော့အခြေအနေမှာဘယ်ခွေးကဘယ်ခွေးတို့ဖို့ဘယ် ဖွေးတို့ပေါက်ကနေပြီးတော့ထပ်ပြီးလို့ရမယ်ကျွန်တော်ရင်မိပါတယ်စဉ်းစားပြီးတော့နောက်ထပ်ဖြူအောင်ရောက်ဖြူအောင်ကြတဲ့စစ်စင်ကြီးတခုကိုကျွန်တော်ထပ်ပြီးတော့ပြောကြတယ်အဲ့ဒါကတော့စတဲ့တိုက်ခိုက်တဲ့အချိန်မှာပဲနာပကအဓိကခံစစ်တွေဖြစ်တဲ့မဲတော်ဖြူအောင်နဲ့ရှေ့ဆန်းခန်းတွေအကုန်လုံးကိုတိုက်ခိုက်သိမ့်ပြီးတော့ခါမာရ၃ခွန်တင့်နဲ့၃တွေကိုတိုက်ခိုက်သိမ့်ပိုက်ပြီးသိနော
ဲမှာရှိတဲ့နောက်ပိုင်းတိုင်းစစ်ထားနာချုပ်ကိုမိုးသီးတွေကြလိုမျိုးတရက်ဆက်ချိန်မုတ်တိုက်ခိုက်ခဲ့တာကျောင်းရင်ဒရင်းကိုကျွန်တော်တောင်ပြန်ပြီးတော့အမှတ်ရမိတယ်ကျွန်တော်အရှိမပြောတယ်နာပါခါကိုတိုက်ချင်းမတိုက်ချင်းဆိုတာထက်ကျွန်တော်တို့တိုက်တော့မတိုက်ရသေးဘူးအဲ့နာပါခါကဖွာလန်ကျဲနေပြီလို့ကျွန်တော်ပြောပြီးသားစိတ်တော့မကောင်းဘူးခွေးရုံးနဲ့ခွေးကိုပြန်ရိုက်ရတဲ့အရာတာဘာနဲ့မှလဲလို့မရဘူးကျွန်တော်ရင်ပြီးပါအရန်ကိုချုံမင်းပြီးတော့ဒီချိန်မှာကျမဖတ်စစ်တက်ကသူကဒီအောင်လုံးဝကိုမပေးချင်ဘူးသူကတော့ဘာမှတစ်ခုမှမပေးချင်တာကျွန်တော်ရင်ကဲဒါတော့ရဲဘော်ရှန်လင်းပြောတဲ့နဖခါရဲ့အခြေအနေပဲဖြစ်ပါတယ်နော်အဲ့တော့နဖခါကဒီမနေ့ကဆိုရင်တော်တော်လေးကိုထိန်းချုပ်ထားပြီးသားပြီပေါ့နော်အဲ့ဒီအချိန်မှာပဲဒီစက်ကောင်စီကပေါ့နော်လေရည်နဲ့လူတွေထပ်ဖို့လေပေါ့နော်ထပ်ဖို့တဲ့ခါမှာထပ်ပြီးတော့ချိန်မုန်းနေရတဲ့အနေအထားဖြစ်တယ်ဒါပေမဲ့လည်းအမ်ကကြောက်ဖို့ကတေချာသလောက်ဖြစ်သွားပြီပေါ့နော်ဒီစစ်တိုင်းဌာနချုပ်ပတ်ချာလေးကတရင်နေအားလုံးကိုတော့သူတို့ထိန်းချုပ်ထားတဲ့အနေအထားလို့ပြောပြီပေါ့နော်အားလုံးကိုသိမ့်လိုက်ပြီပေါ့နော်အဲ့အလေတနေရာလေးပဲကျန်တော့တယ်ပေါ့နော်အဲ့နေရာကလည်းအခုလူအင်ကထပ်ဖို့တာရဲ့ဒီလေရည်နဲ့ဘုံချစ်တာလေးကြောင့်ဟိုလိုနည်းနည်းလေးပေါ့နော်အချိန်ဆွဲနေတဲ့သဘောလေးပဲရှိပါတယ်နော်အမ်ရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဗောနော်ဒီအင်တာဗျူးထားတဲ့ဥခိုင်ဒုခရဲ့တန်လေးနဲ့တခြားသတင်းလေးကြောင့်နားထောင်ကြည့်လာနော်ဒါအထူးသဖြင့်တော့ကျွန်တော်တို့ဒီအနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုသိမ့်ပိုင်နိုင်ဖို့အတွက်ကျွန်တော်တို့အရက်ခတ်ကတ်တို့ကအပြင်းထန်ကြိုးစားနေတာရှိပါတယ်ဆိုတော့အကြမ်းဖက်စစ်ကောင်စီဘက်ကလည်းပဲသူတို့ဒီမြို့ခံတွေကိုလူသားတိုင်းကအဖြစ်ဖန်ထားပြီးတော့မှအကာအကွယ်ယူပြီးတော့ဗောနော်အပြည်သူတွေကိုဒုက္ခပေးပြီးတော့မှသူတို့အဲ့လိုမျိုးခုခံနေတာရှိတယ်နောက်ဒီလေကြောင်းပစ်ကူလည်းနေကြီးပစ်ကူတွေအများအများတုံးပြီးတော့မှသူတို့ဆက်ပြီးတော့ခုခံနေတာရှိပါတယ်တက်စကန်တွေတင်ပိုက်တဲ့အခြေအနေနဲ့ပတ်သက်လို့ဥခိုင်ဒုခကထုတ်ဖော်ပြောတာမရှိပါဘူးလက်ရှိမှာတော့စစ်ကောင်စီရဲ့တရင်တချို့ကိုအေကတင်ပိုက်ထားတယ်လို့အမည်မဖော်လိုတဲ့အန်ဒေတာကန်တယောက်က RFA ကိုပြောပါတယ်မိတော်ဘူဟာခုကနေပြီးနောက်ပိုင်းမှာခေါင်းငေါခေါင်းငေါတင်တယ်ဘောနခမ်းမရခုခွန်တို့ကိုတင်တယ်နောက်ပြီးတိုင်းချီကိုတင်တယ်တော့တေးရတယ်ဘောနအတတ်တော်ကလည်းပရောဝါမှာရှိတဲ့သဘောတရခမ်းမရခုခွန်နဲ့ဒါတင်တယ်လို့ကျွန်တော်သိရတယ်ဘောနနောက်ပြီးတော့တမေကလည်းအန်နဲ့တမိုင်ဝီတဲ့
ตําไมกูเลยเอกตีนไล่ดีบ่เนาะเอดิตําไมกูเนี่ยแม้ตะคือเดี๋ยวบ่เนาะนับเนี่ยอะเหมี่ยวตันเนี่ยชีวิตดีก็တော့เอก็ทุ่ยเสร็จฉันดีไต่ไข่เนี่ยดาจะเสร็จเดี๋ยวบ่เนาะเออမျိုးไหนเทมาสิได้สึกกองสีตาတွေก็တော့ตัวก็ทั่วป่าวหวานป่าวเนี่ยไปเนี่ยดีบ่เนาะอ่าอะทุ่ยเพียงเรียนเนี่ยได้ดูโอเคเข้าโกแค่ๆเนี่ยดีบ่เนาะ မနေ့ကလည်းအခါတက်တော်အေကအန်လီစိန်နဲ့စစ်ကောင်စီတက်ရင်တွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့စစ်ကောင်စီတက်ကလည်းစစ်လေယာဉ်တွေနဲ့ဘုံကျဲခဲ့တယ်လို့ဆိုပါတယ်ဒီနေ့မနက်မှာလည်းစစ်ကောင်စီတက်ကမြို့အနီးနားပတ်ဝန်းကျင်တွေကိုလေကြောင်းနဲ့ဘုံကျဲခဲ့တာကြောင့်ဒေသခံတွေစိုးရိမ်ကြောက်လန့်နေကြတယ်လို့နောက်ထပ်မဖော်လို့တဲ့အန်ယူနယ်ဒေသခံတယောက်ကအရက်ဖီကိုပြောပါတယ
ဲဟာအတင်ယူရမှမတိတော့ဘူးဗျာ online မှာ online မှာဒီလူမျိုးတည်င်းမျိုးလည်းအမြဲလို့တွေ့ဒါလေးတွေကျွန်တော်ပြောချင်တဲ့စကားလေးတွေပေါ့နော်အဲ့တော့ဟုတ်ပါတယ်တည်င်းတွေကတော့စစ်ကောင်စီဘက်အချမ်း lobby တွေရော media တွေရောသူတို့ဘက်အကောင့်ကြီးပဲတင်တယ်နော်တော်လိုင်းဘက်ကလည်းတင်တာပဲသူတို့ဘက်ကတားတယ်လို့ဒါပေမဲ့ကိုကဘီသူတယောက်နေနဲ့နှိုင်းရှင်ရတော့မယ်ဆိုရင်အခုနော်လာချိုးကိုတိမ့်လိုက်ပြီးတော်လိုင်းဘက်အချမ်းလာချိုးကိုဘလို့တိမ့်နေလက်နဲ့ဘလောက်ရတယ်ဒါဆိုရင်ဟုတ်မဟုတ်ဘူးနံပါတ်1ကျွန်တော်တို့ဓာတ်ပုံတို့ဗီဒီယိုတို့တသိထောက်ထားရှိတယ်ဟုတ်တယ်ပါစက်ကတိမ့်လို့မရဘူးဟုတ်တယ်နော်လာချိုးကိုတိမ့်လိုက်ပြီးတော့တစ်ဖက်ကလာချိုးကိုမကြတဲ့ဘူးပြောခဲ့တာပဲလာချိုးတိမ့်တဲ့အချိန်တုန်းကဟုတ်တယ်နော်ဟုတ်တယ်နော်အခုအန်းကိုတိမ့်နေတဲ့ပုံစံတိုင်းပဲတစ်ဖက်ကလာချိုးရွားပြီးကြွားပြီးပြောနေတယ်တော်လိုင်းဘက်အချမ်းလူကြီးကတစ်ဖက်ကလည်းအန်းဟိုလာချိုးမကြတဲ့ဘူးမရတဲ့ဘူးအာဘာဘီဦးစစ်တပ်ဘောမှလည်းဒီအဲ့ချိန်မှာအခုဒီလူမှန်ထားသလိုဘဘကရုံမှန်မတည်ဘူးတယောက်ကတစ်ဖက်ကပြောလာချိုးကြွားပြီးကွာတစ်ဖက်ကပြောတော့လာချိုးမကြတဲ့ဘူးဘယ်ဟာယုံမလဲအဲ့ဒါဆိုရင်သူတို့တင်တဲ့တည်င်းတွေကိုကြည့်လိုက်ပါဘယ်တည်င်းကနော်ပုံနဲ့ဗီဒီယိုနဲ့တကွတင်ပေးတာတော်လိုင်းဘက်အချမ်းလူတွေဆိုရင်တွေးထွက်တန်ယူကိစ္စတွေနဲ့ပတ်သက်တာတွေလက်နက်တွေနဲ့ကိစ္စပတ်သက်တာဆိုရင် YouTube တို့ဒီ Facebook တို့ကတင်လို့မရတာတွေဆိုလို့ရှိရင် Telegram Channel တွေမှာတင်ပေးတယ်အဲ့တော့တော်လိုင်းဘက်ကတည်င်းတွေ Telegram Channel ကကိုကလိုက်ကြည့်ရသူပြောတဲ့တည်င်းဟုတ်တယ်မလားအခုလာချိုးမှလူကြီးဘယ်လောက်လာချိုးနောက်ဆုံးတိန်းကန်ထိတယ်လို့ทีปีดาวมาพั้นมีเนี่ยลูยิจินญาตาโกตะแฟบัวมาเนี่ยคันยีนี้ดิดาใบแม้ตอนไลน์เป็ดอาจารย์ก็เปล่าเนี่ยลูยิดิดับปုံเนี่ยมายีจี้ไล่ลงยะแอปเปิ้ลจําเนี่ยโหดมั้ยล่ะดาใบแม้ตอนดีสิกองสีเป็ดอาจารย์ตินเนี่ยมีเดียดิไอ้โหลမျိုးดับปုံตัดติโตวิดีโอตัดติโตบาตะคู่ป่าดิไม่ชื่ออูเอตะเดนตะคู่ไอ้โหลไนชินอ่ะดาจนเราแบบมาไม่ไล่อยู่เนาะจนตอนไลน์ธรรมะเตี่ยวลุกไปแม้เล็ดตุ้ยจัดจ่าโกเปล่าတတိယနှစ်ခုဆိုတာမျိုးစုံတင်ကြမှာပဲတော်လိုင်းဘက်ကလည်းတော်လိုင်းကောင်းဆုံးတင်ကြမှာဒါပေမဲ့နော်လာချိုးကိုတိမ့်လိုက်ပြီးတော့တော်လိုင်းဘက်ကတင်တယ်တစ်ဖက်ကလာချိုးကိုမတိမ့်ရသေးဘူးတင်တယ်အဲ့ဒါဆိုရင်လာချိုးကိုတိမ့်လိုက်ပြီးလို့ပြောတဲ့တော်လိုင်းဘက်အချမ်းကဒူလီရဲ့နော်ဗီဒီယိုဖိုင်ရုပ်တံတွေဓာတ်ပုံတွေတက်တင်ရှိတာဟောတက်တင်ပြတယ်တစ်ဖက်ကမတိမ့်ရသေးဘူးဆိုရင်သူတို့စစ်သားတွေလာချိုးဖတ်ရမလားဂျာမန်ခအရှိမမတက်ရပြီးတော့ဓာတ်ပုံရိုက်တာလို့တစ်ခုခုဒီနေ့ဗနယ်ရဲ့ဆိုပြီးဒီလိုဗီဒီယိုမှတ်တမ်းယူတာလို့ဒါတွေရှိရမယ်လေဒါပေမဲ့တစ်ဖက်ကဘာမှမပြနိုင်ဘူးပါဇက်ကပဲပြောတာပါဇက်ကပြောတယ်ဆိုတာစစ်ကောင်စီဘက်အချမ်းကမီဒီယာတွေပဲဖြစ်ဖြစ်လော်ဘီတွေပဲဖြစ်ဖြစ်ပါဇက်ကပဲပြောတာတော့တက်တည်နဲ့တကွပြောတာမြင်ဘူးကြလားအေးမရှိဘူးနော်မရှိဘူး10ခုလောက်မှပြဿနာ10ခုလောက်မှတစ်ခုလောက်တက်တည်ပိုင်းပါလိုက်ဒါပေမဲ့တော်လိုင်းဘက်အချမ်းကမရဘူးတော်လိုင်းဘက်အချမ်းကတည်င်းလိန်လာခဲ့မယ်ဆိုရင်ဂျားနေနဲ့စစ်တပ်ထောက်ခံသူနဲ့ပြောစရာမလိုဘူးတော်လိုင်းရဲ့ပဲအချင်းချင်းပြန်ပြောပါတင်းကြတယ်ဟာတော့เนาะအဲ့လိုကွာအဲ့တော့ဒါခေါင်းချုပ်တဲ့ကိစ္စမဟုတ်ဒီနေ့ခကြီးမှာနောက်တစ်ခုရှိတာကเนาะအဲ့ဒီကပိုတိကျခြင်းလားလာချိုးအခုတဘောလာချိုးကြာသွားပြီတစ်ဖက်ကပြောတယ်တစ်ဖက်ကမကြတယ်ဘူးပြောတယ်တစ်ဖက်ကလည်းကြာသွားတဲ့ပုံဓာတ်ပုံတွေနဲ့တင်ထားတယ်တစ်ဖက်ကတော့ဘာမှတက်တည်မပြနိုင်ဘူးမကြတယ်ဘူးလို့ပြောတယ်ဒါဆိုရင်ကြာသွားဤဘက်ကယုံရမယ်စိတ်ထဲမှာမတင်မကြဖြစ်နေသေးတယ်ဒီနေ့ခဖုံးခစ်ဗျာလာချိုးမှာဘယ်လမ်းကြီးတော့ဟယ်လိုနော်လေဟေးလာချိုးကြာသွားပြီဟုတ်လားရှင်းရှင်းလေးဟုတ်တယ်တရေမှန်သိချင်လို့တော့ဒီနေ့ခင်ပဲရှိနော်ငါကိုခဲ့လို့တိုင်းနာကတလက်နဲ့ကင်တော်လိုင်းရေးလို့အချမ်းဖက်တောင်းညာလို့ဒပုံတော်လိုင်းရေးလို့မရတော့ဘူးနော်ခင်မရှိတော့ဘူးခြံပြစ်ခဲ့ပြီနော်ဒီနေ့ခက်ကဘာတော်လိုင်းရေးပြည်သူခုခံတွန်းလှန်စစ်တော်လိုင်းရေးဘာဖြစ်လို့ပြည်သူတွေကခုခံတွန်းလှန်စစ်လုပ်လဲအာဏာသိမ်းပြီးတဲ့အချိန်မှာငြိမ်းချမ်းစွာစစ်တမ်းလှည့်လေတဲ့ပြည်သူတွေကိုရရက်ဆက်ဆက်လူပေါင်းရာနဲ့ချီနော်ပြစ်တတ်ခဲ့လို့မခံနိုင်တဲ့အဆုံးမှာကိုယ့်ကိုခုခံတဲ့အနေနဲ့ရရလက်နဲ့ဆွဲကြိုင်တော်နာတာအဲ့ဒီအတွက်ပြည်သူတော်နိုင်ရေး PDF တွေအားလုံးဒီဒီတစ်ထပ်ပြီးတော့တိကျပြီးတက်နေပြအောင်မလား PDF တွေအားလုံးဒီတော်နိုင်ရေးမလုပ်ခင်ကဘာလူတွေလဲမိုးပေါ်ကကြလာတဲ့စစ်သားတွေလား
ဒါမှမဟုတ်တုလို့ကိုလို့ပြည်သူတွေကတာမန်ပြည်သူတွေလားတာမန်ပြည်သူတွေပြည်နော်အဲ့တော့တာမန်ပြည်သူတွေကမခံနိုင်လို့လက်နက်ထကင်ပြီးတော့တော်လှန်တာကို PDF ကိုခေါ်ထားတာဖြစ်တဲ့အတွက်ပြည်သူဒီ PDF PDF ဒီပြည်သူဘယ်ကောင်ကြီးရဲ့ဟုတ်တယ်ဒါပဲဒါကြောင့်မို့လို့စစ်ကောင်စီကလုံးဝမနိုင်တော့ဘူးအဲ့တော့မင်းတို့စစ်တပ်ထောက်ခံတဲ့လူတွေအနေနဲ့ခုနကပြောသလိုတည်င်းတစ်ခုတင်မယ်ဆိုရင်တော့မှအဲ့လိုမျိုးချင့်ချင်ပြီးယုံပေးနော်တကယ်မြောက်ပင့်ခံနေရတာဘာလို့လဲတော်လိုင်းဘက်ကအဆန်းလူတွေငါတို့ထောက်ဖို့တွေလိုင်းပေါ်မှာလည်းပြောတယ်မင်းတို့ပြောသလိုမြောက်ပေးတယ်ပဲထားလိုက်ကွာဒါပေမဲ့ငါတို့ကိုယ်တိုင်လည်းပါဝင်ပြီးလုပ်တယ်မင်းတို့စစ်တပ်ဘက်အဆန်းမှာမင်းတို့စစ်ကောင်စီလော်ဘီတွေနဲ့စစ်ဘုံချုပ်တွေကမင်းတို့မြောက်ပေးအောင်တက်တယ်ပဲဟုတ်တယ်ဘယ်လိုမှမရှိဘူးသေတာဒီမင်းတို့စစ်သားရဲတွေတည်တာဒါပေမဲ့အဲ့ဒီလော်ဘီတွေနဲ့အဲ့ဒီစစ်ဘုံချုပ်တွေအကျိုးကျေးဇူးဘာပြက်တာရှိနော်တိလာအဲ့တော့လာမရှင်နဲ့တိလာဖင်ပြဲွားလိုက်မယ်နော်ငါတို့ကအမှန်တရားပေါ်မှာလမ်းလျှောက်နေကြတာတိလာနော်အဲ့လောက်ပဲပြောချင်တယ်အဲ့လောက်တဘောပေါက်ပြီးထင်တယ်အဲ့လောက်မြောက်ပေးလို့ဒုက္ခရောက်နေတာဘာလို့လဲရှင်းရှင်းနဲ့ရှင်းွားပါပြီနော်စိတ်မကောင်းတော့ရှင်းပြရတယ်ကဲဒါတော့ကိုစီရဲ့ဗီဒီယိုဖိုင်ဖြစ်ပါနော်အဲ့တော့ဒီဒီခါလေးကြာရင်သတင်းတွေဟာအမှန်လားအမှားလားဝေခွဲမရဖြစ်တယ်ဆိုရင်ဒါကိုစီပြောတဲ့နီးနဲ့ဆုံးဖြတ်တာအမှန်ဆုံးပေါ့နော်အခုဆိုရင်လည်းကျွန်တော်တို့အားနဲ့ပတ်သက်ပြီးတော့သတင်းမျိုးမျိုးထွက်နေတယ်ပေါ့နော်ဥက္ကဋ္ဌဒုက္ခရရဲ့ဒီဗီဒီယိုဖိုင်လေးကျွန်တော်တို့လည်းစူးစမ်းရှာဖွေပြီးပေါ့တင်ဆက်ပေးနေတယ်ပေါ့နော်ဟုတ်ကဲ့မနက်ခင်းတစ်ဖက်အနေနဲ့သတင်းပီလိုလည်းဒီလောက်ပဲဖြစ်ပါတော့အစားဆုံးကြည့်ပေးသူရောက်စတဲ့အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေဒီနေ့တစ်နေ့တစ်လုံးမှာလှုပ်ဆောင်တဲ့အရာအကုန်လုံးအတိအကျအောင်မြင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ